မင်္ဂလာပါရှင်မြန်မာ news channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ channel အစွေနော်ပြည်တွင်းပြည်ပသတင်းကြောင်းရရင်းနဲ့တူနောက်ဆုံးရသတင်းကြောင်းရရကိုတင်ဆက်ပေးနေတဲ့ channel တစ်ခုပဲဖြစ်ပါတယ်အခုတစ်ခါမှလည်းဒေါက်ဆန်းစုကြည်ကိုဆွဲဆိုထားတဲ့အကတိမှုတွေသက်တေထွက်ဆိုဖို့ဦးဖြိုးမင်းသိန်းစနီးယုံကြည်ရောက်မလားနောက်ဆုံးရသတင်းကြောင်းရရကိုတင်ဆက်ပေးပါပါသတင်းကြောင်းရရကိုမတင်ဆက်ခင်မှာတော့ကျမတို့ရဲ့ channel ကို like and subscribe လေးမလို့ရသေးဘူးဆိုရင်လည်းလုပ်သားခဲ့ပေးပါဦးရှင်ပေးနောက်ကနိုတီဘဲလေးကိုလည်းသတင်းသစ်တွေတင်နိုင်နားဆင်နိုင်လို့နဲ့တွားခဲ့ပေးပါအောင်နော်။ဒါဆိုရင်တော့အခုပဲသတင်းလေးကိုတင်ဆက်ပေးပါရမရှင်။ထောင်ဆန်းစုကြည်ကိုဆွဲဆိုထားတဲ့အာဂရီမှုတွေတက်တည်ထွက်ဆိုဖို့ဥဖြိုးမင်းသိန်းစနီးယုံကြည်ရောက်မလား။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့အဂတိလိုက်စားမှုပုံမှန်နဲ့ပတ်သက်လို့တက်တည်တော်အဖြစ်ပါဝင်တဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဟာဦးဖြိုးမင်းသိန်းရဲ့ဇနီးဒေါက်ခင်မိမိကျွဲဟာမနေ့ကအောက်တိုဘာလ15ရက်နေ့ရုံချိန်မှာတက်တည်လာရောက်ထွက်ဆိုဖို့ပြက်ကွက်ခဲ့တယ်လို့တရားလွှတ်တော်ရှင်နေဦးကြည်ဝင်းကပြောပါရယ်မနေ့ကရုံချိန်မှာဒေါက်ဆန်းစုကြည်ကိုဆွဲဆိုထားတဲ့အဂတိလိုက်စားမှုလင်းမှုအတွက်ရုံထုတ်စစ်ဆေးခဲ့ရမှာအဲ့ဒီမှာတက်တည်တော်ဖြစ်တဲ့ဦးဖြိုးမင်းသိန်းရဲ့ဇနီးရုံချိန်ကိုရောက်မလာတဲ့အတွက်သုံးမှုကိုပဲစစ်ဆေးခဲ့တယ်လို့ဦးကြည်ဝင်းကပြောပါရယ်။ဦးဖြိုးမင်းသိန်းရဲ့အမှုနဲ့ပတ်သက်တာတစ်ခုကလွယ်ရင်ဂျန်နဲ့သုံးခုကစစ်ဖြစ်ပါရယ်။သက်တည်နံပါတ်3ဦးဖြိုးမင်းသိန်းရဲ့ဇနီးဒေါက်ခေမိမိကျဲကမလာဘူး။ဘာကြောင့်မလာဘူးဆိုတာတော့ရုံတော်မှမပြောပါဘူး။သက်တည်စင်းထဲမှာပါတယ်။သက်တည်ကအကုန်ခေါ်တာပဲ။နောက်တစ်ပတ်မှတော့လာနိုင်ပါတယ်လို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှင်နေဦးကြည်ဝင်းကပြောပါရယ်။မနေ့ကရုံချိန်မှာတော့ဒေါက်ဆန်းစုကြည်ရဲ့ရှင်နေတွေကတိုင်ကြားစာတွေမရှိပဲဆုံဆန်းစစ်စီတာတွေနဲ့ပတ်သက်ပြီးပြင်းလင်းမေးခွန်းထုတ်တာတွေကန့်ကွက်တာတွေလုပ်ခဲ့ကြပြီးတရားသူကြီးကတော့ဒါတွေနဲ့ပတ်သက်လို့နောက်တစ်ပတ်ရုံချိန်မှာမိတ်ချဖို့ရှိပါတယ်။ဒါအပြင်ဒေါက်ဆန်းစုကြည်တောင်းဆိုထားတဲ့ရုံချိန်တွေကိုနှစ်ပတ်တခါချိန်ဆဖို့တောင်းဆိုမှုနဲ့ပတ်သက်ပြီးအမှုလေးမှုဟာတသက်80ဝန်းကျင်လောက်ရှိနေတဲ့အတွက်ချိန်ကာလ၈လလောက်ကြာနိုင်တယ်လို့ခန့်မှန်းတဲ့အတွက်အစီအပြေတလို့ချိန်ဆပေးမယ်လို့ပြန်လည်ပြောဆိုခဲ့တယ်လို့ရှင်နေဦးကြည်ဝင်းကပြောပါတယ်။ဒေါက်ဆန်းစုကြည်ကိုရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းထံကနေရှင်နဲ့ဒေါ်လာတွေလက်ခံရယူတာတွေရန်ကုန်တက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့ဒေါခင်ဂျီဖောင်ဒေးရှင်းရုံးနဲ့လာရောက်တော်စီမံကိန်းအတွက်ထိုက်တဲ့နဲ့မြေယာတမှုမပေးတာတွေဒေါခင်ဂျီဖောင်ဒေးရှင်းအတွက်လူငွေကျပ် 1.6 ဘီလီယံကိုသုံးပြီးတော့နေအိမ်ဆောက်ခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့စစ်ကောင်စီဘက်ကအဂတိလိုက်စားမှုတိုက်ပွဲဥပဒေပုံမှန် 55 နဲ့တရားစွဲဆိုထားပါတယ်။ဒေါက်ဆန်းစုကြည်ပေါ်ဆွဲဆိုထားတဲ့ပုံမှန်တွေနဲ့ပတ်သက်လို့ဦးဖြိုးမင်းသိန်းရဲ့ထွက်ဆိုချက်တွေကိုတော့အခြေမြင့်မရှိဘူးလို့အထိပ္ပယ်ရတဲ့ all offset ဆိုတဲ့အင်္ဂလိပ်စကားလုံးနဲ့အော်တိုဝါလာ၄ရက်နေရုံချင်းမတိုင်ခင်ရှင်းနေဖွဲ့တွေနဲ့တည်တံ့တွေ့ဆုံချိန်မှာဒေါက်ဆန်းစုကြည်ကတုံ့ပြန်ပြောဆိုခဲ့တာပါစစ်ကောင်စီဥက္ကဋ္ဌကိုအာဆီယံထိပ်သီးညီလာခံတက်ဖို့မဖိတ်ကြဘူးလို့အာဆီယံလက်ထောက်ဥက္ကဋ္ဌဘရူနိုင်းအတီဗျူအော်တိုဝါလာ26ရက်ကနေ28ရက်နေ့ထိဘရူနိုင်းမှာကျင်းပဖို့ရှိတဲ့အာဆီယံထိပ်သီးညီလာခံမှာစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုမဖိတ်ကြဘူးလို့အာဆီယံလက်ထောက်ဥက္ကဋ္ဌဘရူနိုင်းကအတီးပြုတ်ကြောင်ရိုက်တာသတင်းမှာပေါ်ပြလာပါတယ်။အဲဒီစားမြန်မာနိုင်ငံကိုကုစားပြုတ်ဖို့နိုင်ငံရေးပိုင်းဖိတ်ကြားဖို့ရှိတယ်လို့အလက်ကျဥက္ကဋ္ဌဘရူနိုင်းကပြောပါတယ်။ဒါပေမဲ့ဒီနှစ်စောပိုင်းကအာဏာသိမ်းခဲ့တဲ့စစ်ကောင်ဆောင်ကိုတိတာထင်ရှားစွာဘေးဘက်ထုတ်လိုက်တဲ့လောရဲတစ်ခုလည်းဖြစ်တယ်လို့ရိုက်တာကဆိုပါတယ်။မြန်မာစစ်ကောင်ဆောင်ဟာအာဆီယံနဲ့သဘောတူညီခဲ့တဲ့ပုံသဘောထား၅ချက်ကိုလက်နာကောင်တွေပေါ်ဖို့ပြက်ကွက်ခဲ့တာကြောင့်သူ့ကိုခုလိုစီဝေးကနေဘေးဖက်ထားဖို့ဆုံးဖြတ်ခဲ့ကြတာလို့လည်းသတင်းရင်းမြစ်တွေကပြောတယ်လို့ဆိုပါတယ်။အင်ဒိုနီးရှားနိုင်ငံသားရေဝင်ကြီးရနိုမာစူတီကလည်းအာဆီယံဘုံသဘောတူညီချက်၅ရပ်ကိုကောင်တယ်ဖော်ဖို့တိတာထင်ရှားတဲ့ဖြစ်ပေါ်မှုတိုးတက်မှုမတွေ့ခဲ့ဘူးလို့မနေ့ကအာဆီယံနိုင်ငံသားရေဝင်ကြီးတွေအစည်းအဝေးပြီးမှသူ Twitter ကနေရေးသားခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံမှာဒီမိုကရေစီပြောင်းလဲရရှိခြင်းအတီအာဆီယံထိပ်သီးညီလာခံမှာနိုင်ငံရေးတန်းတစ်ခုအနေနဲ့ပါဝင်ထားတာမျိုးမဖြစ်သင့်ဘူးလို့ဆိုပြခဲ့ကြောင်းသူက Twitter မှာရေးသားထားပါတယ်။ဒေါက်ဆန်းစုကြည်ရဲ့ရှင်းနေဖွဲ့ဝင်နောက်ထပ်နှစ်ဦးအမှုကိစ္စပြောဆိုခွင့်တောင်းခံရပြန်အများပြည်သူကိုရုံးရင်ဆန်ခတ်ဖြစ်စေလို့တားမြစ်ထားတာဖြစ်တယ်လို့စစ်ကောင်စီပြောနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့ရှင်နေဖွဲ့ဝင်တွေဖြစ်တဲ့တရားလွတ်တော်ရှင်နေဦးသိမ်းမောင်မောင်နဲ့ဒေါက်မင်းမင်းစိုးတို့ကိုအမှုကိစ္စတွေပြောဆိုခွင့်စစ်ကောင်စီဘက်ကတားမြစ်လိုက်တယ်လို့ရှင်နေဖွဲ့ထံကသိရပါတယ်အခုဆိုအမှုကိစ္စပြောဆိုဖို့တားမြစ်ခံရတာရှင်နေဖွဲ့ဝင်တွေ၄ဦးထိရှိလာပြီဖြစ်ပါတယ်ရှင်နေဖွဲ့တွေတဲကဟုတ်ခင်မောင်စောကိုတော့အော်တိုဘားလ14ရက်ညပိုင်းမှာအာနာပိုင်တွေကနေမှာလာရောက်ခေါ်ဆောင်သွားပြီးတမင်းမိတ်ကိုလက်မှတ်ထိုးခိုင်းတယ်လို့ဟုတ်ခင်မောင်စောကပြောထားပါတယ်။အခုတခါနောက်ထပ်ရှင်နေဖွဲ့ဝင်နှစ်ဦးထပ်မံတမင်းခံရတာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့မတိုင်ခင်ကတည်းကလည်းရှင်နေဖွဲ့ဝင်တဦးဖြစ်တဲ့ဒေါ်ဆန်းမာလာညုတ်ကိုလည်းမူကိစ္စမပြောဖို့လက်မှတ်ရထိုးခိုင်းတာပြီးဖြစ်တယ်လို့သိရပါတယ်။ဒီလိုတမင်းတာရင်နဲ့ပတ်သက်လို့သက်ဆိုင်ရာရှင်နေတွေရဲ့ပြောဆိုချက်တွေဟာ
เจ้าอุปนิยนิสังเวทเจ้าปกติอุโกนักเสียมือตัวมโหที่ใกล้นาจินสงสารมืออเมียปิดตัวเลยยิ่งเวมือยองยิ่งสังเกตพิสิมือเลยก็พิบอสิเอจ้าจามีอะไรพิเดลุสกังสิเอตรินทบยี่เอพวยกังสังปุจจุสมินทงกับเยาวาเรปุจจุสมินทงกับเป็นเลยพิสุทัจโกอาจจะว่าสัจชาวยันนิทงนายงบันตรินสารีมาพบยาทาวาเร และสีปมมาเจ้าลิซาลีเนจามีเขียนอะไรชนิดพวกนี้ทางสันสุจีอมุยองใจเนี่ยมุดามุลารีเนี่ยปัตตาปีเตียควินชีเรนีได้มาชนิดริกาทรีมิเดียริโกชิมพิอาเกจาราพิบาร์เรทางสันสุจีอาปกติงกับอุบลีปมมาชีสัตว์เอออุบลีปมมาชาวสกอยาสัตว์จีอุบลีปมมาไงยังอาคาทว่าว่าเป็นเนี่ยสัญญาสิมังคันก็ยี่อุบลีปมมาเนสังอันเนี่ยนั่นมูนั่งกันเอาเลวะเจ้าอุบลีปมมา กงติกาอักริไลซามุตัพเพย์อุบลีปงมังอาสังอาริอปาวีอเมื่อวันสัตว์มุเนสกังสิกาเจ้าสวยสุทาบีอเมื่อเย็นสายนิฮาราพิบาริเช่ทรีนี้ก็รอดีมาเบียนาเจมาเรทรีนี้ก็สังเทนาเซอาปิกเรจเลจิสุเจนชิบาริเช่นัทนัทเลทรีนี้ก็สละจิสอุมามุสละสัมยาอาปิจาวังเช่